အားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့တရားတော်မျှဝေရာဓမ္မဟောက်မြန်မာ channel မှာကြိုဆိုပါတယ်ရှင်။တရားထိုင်တာကလွယ်တဲ့အလုပ်ထဲမှာတစ်ခုပါတယ်။အများကတော့ခက်တယ်လို့ထင်တယ်။ခက်တာမဟုတ်သူက attractive မဖြစ်တယ်။ attractive မဖြစ်တယ်။ဘာလို့ attractive မဖြစ်တာဆိုတော့ကိုယ်မှာရှိနေတဲ့ habit ကိုကိုယ်ကပြန်ပြီးတော့ challenge လုပ်တာ။မရှိနေတဲ့ habit ကeasy နေခြင်းနဲ့ဆိုရင်တရားထိုင်တဲ့အခါကျတော့ easy မနေနဲ့ uncomfortable ဖြစ်တဲ့ဟာတွေကိုလည်းကြည့်ပေးပါ uncomfortable ဖြစ်တယ်ပေါ့လူဘယ်သူမှမကြည့်ချင်ဘူးခြေထောက်နည်းနည်းနာလာဆိုအဲ့ဒီနာတာဘာကြောင့်နာတာတော့ဒါတွေကို observe လုပ်ပေးပါလူတွေကမလုပ်ချင်ဘူးအဲ့ဒါကြောင့်ကိုယ့်ရဲ့အကျင့်ကိုယ့်ရဲ့ habit နဲ့တနည်းအားဖြင့်ကိုယ့်ရဲ့ brain default နဲ့သူကဆန့်ကျင်ပဲဖြစ်နေတဲ့အခါကျတော့ဒါ attractive မဖြစ်ဘူးattraction မဖြစ်လွယ်တာတော့လွယ်ဆဲစကန်သွားဝင်လေဆဲရဲဆိုရင်သူကအများကြီးသိတာကိုယ်စိတ်ကြောင့်ကိုအများကြီးသိတာတခြားပညာရဲ့ဆဲရဲဘာလုပ်နိုင်တော့ဘယ်လောက်လေးလာတော့ဘယ်လောက်မှမရဘူး computing လားaccounting လား MBA လားဆရာဝန်နဲ့ engineer ဆိုပိုတော့ဆိုသည်ဆဲဆိုဘာမှမသိသေးဘူးဒါပေမဲ့တရားထိုင်ဆဲဆိုအများကြီးသိတာအဲဆိုတရားထိုင်တယ်သူကလွယ်ဘူးတဲ့အလုပ်ထဲမှာတစ်ခုပါတယ်ဒါပေမဲ့ခါတော့ပြောသူ attractive မဖြစ်ဘူး attractive မဖြစ်ဘူးဒါဖြင့်ဘယ်လိုထိုင်ကြမှာတော့ဆိုတရားထိုင်တယ် meditation ဆိုရင် the art of attention အာယုံစူးစိုက်မှုအတတ်ပညာအာယုံစူးစိုက်မှုကို training လုပ်ပေးနေတယ် Yale နဲ့ Harvard ကသူတို့တွေနာရအလုပ်လုပ်နေတဲ့အချိန်မှာအရန်ကို concentration ကောင်းတဲ့ပုဂ္ဂိုလ်လည်းပဲ40ခန်းလုံးကြော်တော့သူ့စိတ်ကလွှင့်နေတယ်တခြားနေတခြားတွေသွားတွေးတယ်သူလုံးနေတဲ့အလုံးနဲ့မပတ်သက်တဲ့အကြောင်းတွေပဲသွားတွေးဖြစ်တယ်အဲ့ဒီလိုလွှင့်တဲ့စိတ် wandering ဖြစ်နေတဲ့စိတ်အဲ့စိတ်တွေကပျော်ရွှင်ဖို့ခက်ခဲတယ်ဘာဖြစ်လို့ဆိုတော့ distraction တွေများပြီးတော့ vulnerable ဖြစ်တယ်ဟိုဘက်ကအာယုံကလာဆွဲသွားဟိုဘက်ကလာဆွဲသွားလိုက်စိတ်လွင့်နေဆိုရင်လွင့်တာသိဖို့နောက်ကိုယ်စိတ်ကို calm down လုပ်နိုင်ဖို့အဲ့ဒါ basic နေနဲ့ထားဝင်လေထွက်လေကြည့်တဲ့အခါမှာကိုယ့်ရဲ့ attention ကိုနာသီးဖျားမှာထားတယ်ဆိုဒါက training ထား training လုပ်တယ် attention ကို training လုပ်တယ်အလုပ်လုပ်တဲ့အခါမှာဆိုရင်ကိုယ့် attention ကိုအလုပ်ထဲမှာထားတာအလုပ်ထဲမှာထားတဲ့အခါမှာအလွယ်တကူ distracted ဖြစ်ရင်အလုပ်လုပ်တဲ့နေရာမှာ efficient မဖြစ်ဘူးနောက်ပြီးတော့အချိန်ပိုကြတယ်အစည်းအဝေးတက်တဲ့အခါမှာ main topic အကြောင်းမပြောဘဲနဲ့ distracted ဖြစ်ပြီးတော့ဟိုအကြောင်းပြောဒီအကြောင်းပြောဆိုရင်15မိနစ်နဲ့ပြီးရမယ်အစည်းအဝေးတနားလောက်သူကပြောရတယ်4ဆလောက်အဲ့ထဲမှာ distract ဖြစ်တဲ့လူများရင်ပေါ့မ distract ဖြစ်တဲ့လူကတယောက်လောက်ပဲရှိတယ်တခြားလူတွေကသူ့ထိမ့်ပေးနေတယ်ဆိုတာတော်သေးတယ်ဒါကြောင့် number 1ကကိုယ့်ရဲ့စိတ်ကိုအတိုင်းတာတစ်ခုအထိတည်ငြိမ်အောင်လုပ်နိုင်ဖို့လိုအပ်တယ်တဲ့နော်အဲ့တော့ဝင်လေရှူတဲ့အခါမှာနံပါတ်လေးတွေကြီးခိုင်းမယ်1 2 3 4 5 6ခွန်လူကြီးတွေကြီးဆိုတော့ခွန်တိကြီးလိုက်မယ်ကလေးတွေဆိုမှမဟုတ်3ထိကြီးခိုင်းပြင်းအသက်ကိုအောင်းထားလိုက် hold your breath for a while အသက်အောင်းထားတဲ့အခါမှာလည်းပဲ1 2 3 4 5 6ခွန်ပြီးရင်ထွက်လေရှူထုတ်တဲ့အခါမှာဒီတိုင်းပဲလွတ်လွတ်လပ်လပ်ရှူထုတ်လာဝင်လေရှူသွင်းတဲ့အခါမှာတစ်ကနေခွန်ထိရည်တွက်မယ်အသက်အောင်တဲ့အခါမှာတစ်ကနေခွန်ထိရည်တွက်မယ်အသက်ရှူထုတ်တဲ့အခါမှာဒီတိုင်းပဲရှူထုတ်နောက်ရည်ချက်ကိုပြောဒီခန္ဓာကိုယ်ကအောက်ဆီဂျင်လိုအပ်တယ်အောက်ဆီဂျင်ဥပမာအောက်ဆီဂျင်ကအုတ်နောက်ကိုမရဘူးဆိုရင်လေဖြတ်တတ်တယ်နော်လေဖြတ်တတ်တယ်ထမင်းစားပြီးလို့အစာချေချက်တဲ့အခါမှာအောက်ဆီဂျင်ကဒီအဆုပ်ကနေတစ်ဆင့်နှလုံးကနေတစ်ဆင့်ဒီတွေးကြောတွေကနေပြီးတော့ဟိုးဘုံဘုံတို့အစာချေချက်တဲ့အပိုင်းကိုယ့်ရဲ့ system ကိုယ့်ရဲ့အစာအိမ်ဘက်အဲ့မှာလိုအပ်တဲ့အောက်ဆီဂျင်သိမရဘူးဆိုရင်ပင်ပန်းနေတော့အစာချေချက်တာပင်ပန်းအဲ့ဒီလိုအောက်ဆီဂျင်ကိုအရန်ကိုမိခေါ်ရတယ်ကိုယ့်ရဲ့ခန္ဓာကိုဥကောင်းနေခြေဖြားဒီခန္ဓာကို compassion စိတ်ထားပါ
ကရုဏာစိတ်ထားပါဒီခန္ဓာကိုယ်ကကိုယ့်ရဲ့တူဒီသောယင်သွေးအဲ့ဒီစိတ်လေးထားပါဒီအတိစိတ်ကမိခင်စိတ်အတိစိတ်မိခင်စိတ်ကရုဏာဆိုတဲ့အတိစိတ်ကမိခင်စိတ်မိခင်ကနေပြီးတော့တူဒီသောယင်သွေးကိုပြုစုနေတာစောင့်ရှောက်နေတာကိုယ့်ရဲ့ခန္ဓာကိုအဲ့လိုမြင်တာဒီယုတ်ခန္ဓာဒီယုတ်ခန္ဓာကတူဒီသောယင်သွေးတူဒီသောယင်သွေးရှိတဲ့မိခင်ကသူ့ယင်သွေးကိုtotal attention ပေးပါတယ် total attention အာယုံစူးစိုက်မှုလုံးဝနော်ယာနှုံးပြပေးပါတယ်တူဒီသလိုပြောတာဒီနေရာမှာအဲ့ quality ကိုပြောတာဒါဖြင့်အသက်ရှူတဲ့အခါမှာအသက်ရှူတဲ့နေရာမှာပဲကိုယ့်ရဲ့စိတ်ကိုထားဖို့အဲ့ဒါလေးကိုပြော10မိနစ်လောက်ထိုင်မယ်လေ10မိနစ်လောက်ထိုင်မယ်ထိုင်တဲ့အခါမှာခန္ဓာကိုယ်ကပင်မနဲ့ဆိုရင်ပင်မနဲ့ခန္ဓာကိုကိုချင်းစားတဲ့အနေနဲ့တဏှာခရုဏဖြစ်တဲ့အနေနဲ့ဝင်လေထွက်လေကိုညင်ညင်သာသာလေးရှူရှိုက်ပေးပါအောက်ဆီဂျင်အရန်လိုအပ်တဲ့ဒီခန္ဓာကိုအောက်ဆီဂျင်ရှိမှကျန်းမာတဲ့ဒီခန္ဓာကိုအတွက်ဝင်လေထွက်လေရှူရှိုက်ပေးပါဝင်လေဒီကနေခွန်အသက်အောင်တယ်ဒီကနေခွန်အသက်ရှူထုတ်တယ်ညင်ညင်သာသာလေးရှုထုတ်တမာတိရဖို့မဟုတ်ပါဘူးတမာတိနောက်ကိုအယံကြီးလိုက်မပြေပါနဲ့ဘာပဲလုပ်ဖို့လိုတော့ဆိုအသက်ကောင်းကတခါတစ်ချက်လောက်ကောင်းကောင်းမွန်မွန်ရှုရှိုက်လိုက်ရင်ဒီခန္ဓာကိုအတွက်ပို့ပြီးတော့ကျမ်းမာသွားတယ်နှစ်ကြိမ်ချမ်းနာရှုရှိုက်နိုင်ရင်တစ်ကြိမ်ရှူရှိုက်တာတဲ့ပို့ပြီးတော့ကျန်းမာသွားတယ်။အော်နောက်ကိုလည်းပဲအောက်ဆီဂျင်တွေပို့ပြီးတော့ရောက်သွားတယ်။ Slow and gentle breathing. Count 1 to 7 for the in breath and then hold your breath. Count 1 to 7 again. Then let go of the breath naturally without counting.ဝင်လေဒီကနေခွန်အသက်အောင်တယ်ဒီကနေခွန်အသက်ရှူထုတ်တယ်ညင်ညင်သာသာလေးရှူထုတ်ဒီတရားတော်မှာဆရာတော်ကတရားထိုင်ခြင်းကြောင့်စိတ်အေးချမ်းမှုနဲ့အာယုံစူးစိုက်မှုများရရှိနိုင်ပြီးတရားထိုင်ခြင်းအာယုံပြန့်လွင့်မှုနဲ့တက်တောင့်တက်တာမဖြစ်မှုများကမြည်တို့ဖြည့်ရှင်းရမည်ကိုအသက်ရှူတွင်းရှူထုတ်အခြေခံနည်းစနစ်များဖြင့်သင်ချင်းဒေတာရှင်းပြထားသောကြောင့်နားလည်ရလွယ်ကူပြီးတရားမထိုင်မှုတို့များစမ်းသပ်ကြည့်သင်ကြောင်းအသက်ရှူနည်းနဲ့စိတ်အာယုံကိုလေ့ကျင့်ခြင်းဖြစ်သောကြောင့်မိမိတို့၏ခန္ဓာကိုယ်နဲ့စိတ်ကျန်းမာရေးအတွက်အလွန်ကောင်းမွန်လာမှာဖြစ်ကြောင်းကိုကျမတို့ဓမ္မဟောက်စ်မြန်မာတရားတော်များ channel မှာသုံးသပ်တင်ပြလိုက်ရပါတယ်ရှင်